မင်္ဂလာပါကျမတို့ဒီတစ်ပတ်ပြန်ဆုံပြီเนาะလွန်ခဲ့တဲ့နှစ်ပတ်မှာကျမငွေကြေးနှစ်ပတ်သက်လို့ပထမတစ်ခုကခလေးကိုသူကိုယ်တိုင်မန်နေဂျ်မန့်လုပ်နိုင်ဖို့အတွက်လောသွားခဲ့တယ်ဒုတိယတစ်ခုကကြတော့ငွေကြေးပေါ်မှာကျမတို့ကယူတာမှုရှိဖို့နည်းပုံနဲ့ကျမလည်းယူတာမှုရှိဖို့ဆိုတဲ့အကြောင်းကိုလောသွားခဲ့ဖြစ်ပါတယ်ဒီတစ်ခါမှာငွေကြေးနှစ်ပတ်သက်ပြီးတော့မှာအင်းရဲ့အတုံးစိ
မနေ့ကိုမြစ်ဆရာမေးခွန်းရှိတာပါလေ။အဲ့ဒီအကြောင်းလေးကျွန်မရှင်းပြချင်ပါတယ်။ဥပမာအဖေမေကလကအဲထုတ်လို့ဝန်ထမ်းဖြစ်တဲ့အတွက်ကြောင့်မလို့လစာထုတ်လာတဲ့ခါမှာဒီလစာရဲ့လစာအသုံးစရိတ်ကိုစီမံခန့်ခွဲရတဲ့ဟာမျိုးရှိပါလေ။အဲ့ဒါကိုများသောအဖေမိခင်တွေကလုပ်လို့ရှိတယ်။အခုအခါမှာတော့ကလေးကိုပါအကူအညီတောင်းပြီးတော့မှအဲ့လိုစီမံခန့်ခွဲတဲ့အခါမှာသူ့ရဲ့အကူအညီကိုယူဖို့ဖြစ်တယ်။တော့ဥပမာလစာထုတ်လာပြီထုတ်လာတဲ့ခါမှာဒီငွေကြေးကိုမှရေဖို့ရှိမယ်မီးဖို့ရှိမယ်ဒီရှင်းကားရှိမယ်တပတ်စာဈေးဖို့ရှိမယ်အသေး3000ရရှိမယ်မီတာကဆိုရင်ပုံမှန်က6000ကျွဲကုန်တယ်ဒါဆိုရင်လုံးလုံးမဲမဲပေါ့အတိုးအလျှော့နဲ့8000ထားမယ်အမီတာက8000ရေဖို့ကဘလောက်ဈေးဖို့ကတပတ်ကိုဘလောက်တစ်နေ့ကိုဘလောက်အဲ့လိုမျိုးတွေကိုစာအိတ်နဲ့တွုံးဖို့စက်ကူနဲ့ရေးမသေးဘဲနဲ့ပတ်တာမျိုးပေါ့နော်ဒီငွေကြေးကိုအပုံလိုက်တော့သူခွဲချတဲ့ခါမှာကလေးကိုအူကြီးတောင်းပြီးတော့မှသူ့ကိုအပေါ်ကစာရေးခိုင်းပြီးတော့မှဒီငွေကြေးကိုရေးထွက်ပြီးတော့မှ6000ခွဲဆို6000ခွဲတပုံးအာဒီဘက်မှာဟိုတပတ်စာဈေးဖို့ဆိုရင်2000ဆို2000တပုံးအစားဖြင့်အဲ့လိုမျိုးစီမံခန့်ခွဲဟိုနေရာမှာသူ့ကိုအူကြီးတောင်းပြီးတော့မှလုတ်ခိုင်းလို့ရတယ်အဲ့ဒီခါမှာသူကစိတ်ထဲမှာထင်တယ်ဟာငါပြန်လာကအများကြီးရပါငါမြန်လာကအများကြီးရတာပဲဒါပေမဲ့ဒီလစာကိုသုံးသိတဲ့အရာကိုခွဲချမ်းစိတ်ပြလိုက်တဲ့ခါမှာဟိုငွေကြီးကအများကြီးပိုရှံနေတာမျိုးလဲဖြစ်ချင်မှရှိတယ်။ဆိုတော့အဲ့ဒီခါမှာ तू အဲ့ဒါကိုမြင်လာမယ်။ဩဒီလောက်ရပြီမယ်လေငါတို့ရဲ့အထွက်တဲ့ပုံကြစိတ်ကဒီလောက်ဖြစ်နေပါလားဆိုတော့ तू ကိုယ်တိုင်သိလာလိမ့်မယ်။အဲ့ဒီခါမှာဟိုလက်ကုန်ပြီးသွားလို့ဥပမာဈေးဘိုးတွေက2000ပိုတယ်3000ပိုတယ်စသဖြင့်အဲ့လိုမျိုးဆိုရင်လဲစုတဲ့အနေအထားကိုကျွန်တော်တို့ကပို့ပေးဖို့အမေနဲ့သဘောတူလို့မှတရားကတို့တွေဘန်းမှာစုထားမယ်ဒီတစ်ပတ်ဈေးဘိုးတွေက3000ပိုတယ်ဟိနော်စုထားမှာဒီတစ်ပတ်ကတော့ဒီမီတာကတွေကထင်တော့မကြဘူးဒါကြောင့်မပိုတဲ့ဟာလေးကိုတို့ဘန်းထဲမှာထည့်ထားလို့ရတယ်လို့ဆိုပြောမှသူနဲ့အဲ့ဒီလိုမျိုးဟိုအချိန်လေးကိုပူးပေါင်းပြီးတော့မှသူ့ရဲ့အကူအညီလေးယူပြီးတော့မှလုပ်တဲ့ခါမှာငွေကိုအရင်မတုံးနဲ့အငွေကရှာရလွယ်တာမဟုတ်ဘူးအော်ဘလောက်ကုန်လဲဆိုတာနေမသိဘူးမလားလို့အဲ့လိုမျိုးတွေကျွန်တော်တို့ပြောနေမယ်စာသူတို့ကိုအတူတူငွေကြေးကိုစီမံပိုင်းခြားပြီးတော့မှအလုပ်လုပ်ခိုင်းတဲ့ခါမှာသူတို့ကိုယ်တိုင်ကအဲ့ဒီရာကိုတင်ထားပြီးသားဖြစ်သွားလိမ့်မလို့အပ်ဖက်နဲ့ငါကငွေကြေးကိုသုံးလို့မရငါတို့အိမ်မှာဘလောက်ပဲငွေကအပိုချမ်းရှိတယ်ဟောဒီလောက်ကတော့ဒီလောက်ထဲမှာဆိုသုံးလို့ရမယ်ဆိုတဲ့အရာကိုသူ့ကိုတင်ပေးပြီးသားဖြစ်သွားတယ်ဆိုတော့ကျွန်မဟောအဲ့လိုမျိုးဟိုလုတ်ပေးဘူးလားပေါ့နော်လုတ်ပေးဘူးလားလို့ထင်မေးချင်စရာရှိမယ်ကျွန်မသမီးလေးနဲ့ကျွန်မကဒီငွေကြေးကိုဟိုတလားမှာကျမဒီလောက်ရတယ်ဒီကရေဘိုးဒါမီဘိုးစသဖြင့်အဲ့လိုမျိုးဒီကျမတို့ခွဲခြားပြီးတော့မှသူ့ကိုဟိုလှုပ်ခိုင်းတာသူရှင်ကဒါသူ့ရဲ့နေစဉ်ဟိုဟိုចောင်းသွားចောင်းပြန်ဈေးရိတ်စသဖြင့်အဲ့ဒါတွေကိုအကုန်လုံးလှုပ်ထားပြီးတော့မှကျမအိတ်တိတ်ထဲမှာထည့်ထားတယ်ဆိုတော့သူဒီလဲသူ့ရဲ့မုတ်ဘိုးကိုចောင်းသွားចောင်းပြန်ဘတ်စကားကတွေကိုသူဒီတပတ်စာတစ်ခါဟိုသူအကုန်လုံးမယူထားဘဲနဲ့တပတ်စာတစ်ခါအဲ့အိတ်ကြီးကနေလဲသူကတလားပြီးတော့ယူပြီးတော့မှသူသုံးလေးရှိတယ်ဆိုတော့အိမ်တအိမ်မှာလုံးချုံမှုစိတ်ချမှုရှိပဲနဲ့အရာရာမှာတော့ခက်ဟိုတော့ခက်ပေါ်လာလို့ရတဲ့ဟာရှိပါတယ်ဒါပေမဲ့အရာရာတိုင်းကိုဘာမှစိတ်ချပဲနဲ့ခါးထဲမှာတော့ကြီးချောက်ထိုးပြီးမှတော့ခက်နေရတာထက်အဲ့လိုဆိုရင်စိတ်ထဲမှာလည်းကျမတို့အများနဲ့နေလို့မကောင်းဘူးလေနော်အဲ့တော့သူတို့ကိုယ်တိုင်ကသစ္စာရှိစွာနဲ့အိမ်ထဲမှာဟိုဒီငွေကြေးကိုလည်းအသုံးပြုပြီးတော့အသုံးပြုတက်လာမယ်ဆိုရင်သူတို့တနေ့သူတို့အိမ်တော်ကိုဦးစီးတဲ့ခါမှာသူတို့ကဒီကောင်းတဲ့အကျင့်ကိုသူတို့သားသမီးတွေလက်ဆင့်ပြန်ကမ်းနိုင်မှာဖြစ်ပါလေလို့အဲ့ဒါတွေကကျွန်တော်တို့တင်တန်းတွေအကြီးအကျယ်လေးပေးတက်မှဟိုတက်တောင်းကိုကိုအိမ်မှာမိခင်တွေဖခင်တွေကတင်ပေးလို့ရပါတယ်ဆိုတော့သူတို့လည်းတာဝန်ပေးရင်းနဲ့တင်ပေးကြည့်ပါလို့မိသားစုရဲ့အသုံးစိတ်တွေကိုဘယ်လိုမျိုးအတူတူသူတို့နဲ့ခွဲခြားစိတ်ဖြာမလဲသူတို့ဘယ်လိုအကူအညီတောင်းမလဲဆိုတဲ့အရာလေးကိုဒီတစ်ပတ်မှာကျွန်မဝေမျှလိုက်ပါတယ်ကျေးဇူးတင်ပါတယ်အားလုံးပဲကျေးဇူးပါကြပါစေရှင်